ဒီနေ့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 
ဒီလိုရှိရင်သောတနာရမပရိယတ်ဒေသနဲ့ဆရာတော်ဗျာကြီးဤဘုံဝါဒကိုခံယူဆရာတော်ဗျာကြီးဤသန္တတော်အရာဆင်းရဲခြင်းပါပြုလို့တရားကိုချစ်ခင်တရားကိုနှက်တဲ့တရားနဲ့မွေ့လျော်တရားနဲ့ပြောတရားကိုမြတ်လို့တရားကိုတန်ဖိုးထားလို့ရှိကြတဲ့သူတော်ကောင်းအပေါင်းတို့စုပေါင်းဆင်းရဲခြင်းပါပြုလို့အပ်တော်ဓမ္မဒါနတရားအလို ธรรมดานะเตยอลูอมตะดานะอเมนัยตังอลูบวยจีในขอจาอัตโตเพียงจึงกรณีจีอิปิฎกะ3บงรูปเป็นตุฏฐันตังปิฎกะนิเกงายะตุฏฐิตันยุตตะนิเกตัณหะยะนวะกะตันยุปปาลิโตอัตถะกะถาอันติวิตะนะวะนัยลาโตปฐมะดารุขันโตปะมาตุฏฐันโนเมจีโกตันสาสินล้วยขอจาอัตโต ညွတ်ရာရင်ွေတိန်းတော်တည်တရားတော်တဲ့ဘာတရားတော်တဲ့ညွတ်ရာရင်ွေတိန်းတော်တရားဗျာဒါတော့ခံတော့ပမာသုတ်တန်ဆိုရင်အလုံးသိပါတယ်အဲ့ဒါ50ကျော်60ပိုင်းနေဆိုပို့သိပါတယ်ဘုရားရှင်လုံခဲ့တဲ့အနှစ်20ကျော်ကကျေးဇူးတော်ရှင်တည်တူကျန်တော်ဘုရားကြီးဟောထားတဲ့တရားဘုရားရှင်ကိုယ်တော်မြတ်ကြီးဟောထားတဲ့တရားပေါ့ဒါကိုတည်တူကျန်တော်ဘုရားကြီးကဟော ဥစဉ်တော်အဲ့ဒီတုန်းကသာသနာ့ဘုံမရောက်သေးပါဘူးကျွန်တော်ဘုရားကြီးကတိုင်းတောင်းလို့မှာဝါမင်းမှာဟောဥစဉ်တော်နာရလုံခဲ့တဲ့အနှစ်အစိတ်ကျော်လောက်ကပါဘာတွေဥပုံနေတိုင်းဥပုံနေတိုင်းဟောဒီနှစ်လည်းဥစဉ်တော်ဒီတရားတော်ဟောမင်းလို့နှလုံးသွင်းပြီးပါဒီတရားတော်ကဘုရားရှင်ကိုယ်တော်မြတ်ကြီးဟောကြားတော်မူခဲ့တဲ့တရားခဏိကလည်းဝါစုနာပြီအနေဓမ္မစကားပွင့်တနာအခါတော်နေ ရရှိကုရမြတ်ကြီးရဲ့ဂုံကျေးဇူးတွေကိုတရားတော်ကိုမဟောသိမီမနာသိမီမှာအာယုံပြုပြီးတော့ရှေ့ပူစွာလက်အောက်ချီမှုရှိခွင့်ကြပါဘူးသူအံခိလာကုဏ္ဏနိဒါနောယောမှုနိုင်တော်ပကန္တဝံဣတိပတ္တနာနာမကံအံခိလာကုဏ္ဏနိဒါနောယောမှုနိုင်တော်ပကန္တဝံ ဝနမိတိပတနာဝသညတနာနိဂေတံဓမ္မာကုတ္တလေးစေတံဓမ္မစက္ကဝတ္တောဓမ္မတုလမ္မတိကန္တံဝန္ဒနေယနမမအာခိလကုဏနိဒါနောတရိဒါကုဏနထာနဝေရှိသမြဥတ္တံကောင်းသိန်းခုံတို့ဘောမစုံစုတိဆွေမြာလေဖြစ်တော်မူပါပေထတော်ယောမှုနေတော် အာဂရိကသတိအမြမှုတိအများတို့ဤဥပ္ပာပရမီသုံးလူဆွေမဲ့ဖြစ်တော်မူပါ၏ထတော်အကျင့်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်သိညတနံကုဏုနှလုံးသုံးပါးလုံးကိုစောင့်သုံးနိဗ္ဗာန်တမဘက်ဖြင့်အမြချမ်းသာမြတ်ရတာဖြင့်အခါကိုခန်းကုန်စေခြင်းသည်ဘုရားရဟန္တာပစ္စေကဗုဒ္ဓအရှင်မြတ်တို့ဤဤဂေတံအင်္ဂါ၅ရပ်ပြည့်စုံလက်သဖြင့် ကိဉ္ဝံပြောအောင်စုပေါင်းအုံတီတရားလည်းဖြစ်တော်မူပါ၏ထတော်ဣတိပတနာဝံဘုရားပစ္စေကအရိယာတို့ပထမတလင်မြေအပြင်မှအာကန္တခွင်မိုးကောင်းခင်တို့ပြန်တက်ရာအာကန္တခွင်မိုးကောင်းခင်မှာပထမတလင်မြေအပြင်တို့အသက်ဆင်းရာမင်္ဂလာထုတိတမှုတိဖြင့်ဣတိပတနာနာမကျူးသည်ထူးသောအမည်လည်းရှိတော်မူပါ၏ထတော် ဝနံယသုံးတံမောပြိမေတောတုဥပကန္နဝတရားကျင့်ပေပင်စွဲတုကိုဖုမေယတံပိစိတ်ငါဟုတရာကြာထံကြွလံကရောက်ပင်ကရောက်တော်မူပြီပါမိထတော်တဟိန်ထုံမိကရဝုံယကုံတံမောပြိမေတောနိုင်ဓမ္မစက္ကံဓမ္မစက္ကံဒေသနာတော်သူတရားဥကိုဘဝတော်လေးစီဖြစ်စီဟောမြတ်တော်မူခဲ့လေပြီ။ဝါဘဝတော်
ตุยเมไบกุยอันดาปะปิสิติณานะเทวิตัพพะอสะภาณเตยสันตวะตะตังไตปองโหยย่างสุวีขอเมนโดขอเมนโดมุเกติยีอะดุลันตะอีรังดงธรรมะคงโดไนปงยุเวตุมะชิตาอะดุลิยะเจสุกงอะทุโดภิญชีจุหลอกดงเจสงเวทะดองวันตะเนยันโดเมนะเมจะมาเมนโด ဝဆင်းဥက္ကံခန္ဓာတိဂျေစုအရဟံအစရှိတဲ့ဂုံထုတို့ဖြင့်ချီးကျူးလောင်လုံပြည့်စုံလွယ်ပြည့်စုံတော်မူပါ၏ထာတော်အဘိကန္တံဗတ္တိတံလက္ခဏာတိတံလူကြီးရှုမင်းကြီးတို့ဖြင့်လူလည်းလူပြိုလ်ရှုံရှုံဆူရလာကျူညိုပွင့်တဲ့ရှိတော်မူပါ၏ထာတော်ဓမ္မနိုင်တံအာတာလိခံစားသည့်အမြာမုဏိများတို့ ဥပ္ပယပရမေသုံးလူဆွေဖြစ်တော်မူသောထိုဘုရားရှင်ကိုယ်တော်မြတ်ကြီးကိုအဟံသူတော်သူမြတ်လူနဲ့နဲ့ကိုကြည်နဲ့ယံမြောတရားဟောမယ်ဘုရားတပည့်တော်သည်မယံသူတော်သူမြတ်လူနဲ့နဲ့တို့ကြည်နဲ့ယံမြောတရားဟောတရားနာကြမယ်ဘုရားတပည့်တော်တို့သည်နမေနမမနိုင်ရှင်တော်ဂုံများစွာကိုတတ္တာကြီးစုစိတ်မှမြူးလျက် จีนูวันตาชีโคกระโดดยาบางกงอีอาชีพยาอิมินาบุตรปนามินาอีตุยาชีอาชีโคยาจอมผิดต่อปนามะสิรนาจอมมีมาองค์นี้เกินองค์นี้ตีอยู่องค์นี้ยามเดียวพ่อแม่พยาธิบดีดอกอา နောအမကမအောင်သေးခင်အောင်ရည်တည်၍အောင်မြင်ရမြတရားဟောတရားနာကြမယ်တရားတပည့်တော်တို့အားဇယအမင်္ဂလံတွင်ပန်းတန်ယမန်အပေါင်းအောင်ကြောင်းအောင်ရအောင်မင်္ဂလာသည်အတုဘဝတုမြေကြီးလက်ခံလွယ်လက်သောဆက်ဆက်မသွေအမှန်ပင်ဖြစ်ပါစေတည်း ညရာရင်၍တိန့်တော်သည်လို့အမိပေးထားတဲ့ပထမဂါနောက္ခဏောပမသုတ်တံကြီးကိုမဟောသိမီမနာသိမီတရားပိုင်ရှင်အစစ်ဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီးအားဓမ္မစကပဝတ္တနာသုတ်တံတော်မြတ်ကြီးကိုဟောတော်မူတဲ့ဂုံတော်ပုံတော်ဒီအာယုံပြုလက်အုပ်ချီမှုရှိခိုးလို့ပြီးမိမိတို့လူလန်းတောင်းတတဲ့အာသီတပထနာအောင်စုမင်္ဂလာနဲ့တောင်းစုပြုပြီးတော့တရားတော်ကိုဟောကြနာကြဆိုလို့ ညရာရေးရွေးထူပါဘူးတတုံးကြီးတရားသာမှတ်ထားတယ်ဘာတရားနာဘူးတယ်မဟုတ်လားတတုံးကြီးတရားဧကံသမယံဘဂဝါကောတံပိယံဝိဟရတိဂင်္ဂာယနတိယံဒီရေဧကံသမယံဘဂဝါဝိဟရတိဂင်္ဂာယနတိယံဒီရေ အတ္တတံခောဘဂဝါမဟာတံဒါရုခန္တံဂင်္ဂာယနတိယသောတိနဝုံရှမာနံဘုရားရှင်ကိုရောမြတ်ကြီးကိုတံပီပြည့်ရဲ့ဂင်္ဂာမြေဘေးမှာတရင်သုံးတယ်။တန်ဃာတော်ကောင်းမြောင်များစွာလည်းဘုရားရှင်ကိုရောမြတ်ကြီးဘေးမှာတရင်သုံး။အခုလိုမိုးတွင်အခါနဲ့ပြပါတယ်မြေကြီးတွေကရှမ်းမြေကြီးတွေကတဲ့ဘုရားရှင်ကိုရောမြတ်ကြီးကဂင်္ဂာမြေ ညနာမူပြီးတော့တရင်သုံးတယ်အဲ့ဒါလို့တရင်သုံးနေတဲ့အချိန်မှာမြေကြီးရှံမြေကြီးတို့မြေကြီးကြီးတဲ့အချိန်မြစ်ထဲမှာဘာတွေမျောလာလဲဆိုတော့ထင်းတုံမျောလာဘာတွေမျောလာထင်းတုံမျောလာမဟာတဏ္ဍာရုခန္ဓာကြီးမတဲ့ထင်းတုံပိုင်းကြီးကိုဒိတ်တော်ဝမြင်ကြီးတွေဘုရားဝဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဘေကူယဟန်တော်တို့ကိုအာမန်တေတိခေါ်၍သိစေပြီ ငါရှင်တို့တဲ့ဟိုမှာထင်းလုံးကြီးမျောလာတာတွေ့တာလားထင်းလုံးကြီးမျောလာတာတွေ့မေးတာဒီလိုတွေထင်းလုံးမျောလာတွေ့ဘူးလားတွေ့ဘူးရင်ပြီးရောမတွေ့ဘူးရင်မြစ်ပြေးသွားလိမ့်ထင်းလုံးကြီးမျောလာတွေ့ပါတယ်ဗျာအဲ့ဒီကြတော့မှဘုရားရှင်ကိုယ်တော်မြတ်ကြီးကဆက်မိတ်သည် နာအိမံတေရံဥပရိတေရံဥပကိစ္ဆတိနာပုရိမတေရံဥပရိကိစ္ဆတိပါဠိတော်တွေကတော့ထားပါဂတိညာကတော့အထာကရာကိုဟောခြင်းပါဠိတော်တွေမူတည်ပြီးတော့ပေါ့ဟိုမှာကြည့်လိုက်စမ်းမှန်းတဲ့ထင်းတုံကြီးညောလာ
ရေကလည်းကင်းကမြေရေကလည်းတိုးရေဆိုတော့ဝေါ်ဝေါ်ဝေါ်နဲ့စီနေထင်းလုံးကြီးကလည်းမျောနေထင်းလုံးကြီးကအပေါ်ဆံမာနာအောက်မျောမှာလားဘယ်အထိမျောမှာလဲဆိုရင်သမုဒ္ဒရာအထိမျောသည်ကင်းကမြေရေပေါ်မှာရောက်သွားတဲ့ထင်းလုံးဟာသမုဒ္ဒရာတည်းအထိမျောမှာဘုရားရှင်ကိုယ်တော်မြတ်ကြီးမိတ်မျောမူတာကသမုဒ္ဒရာဆိုတာဒီနိဗ္ဗာန်သမုဒ္ဒရာကနိဗ္ဗာန်နိဗ္ဗာန်ကင်းကမြေကြီးဝေါ်ဝေါ်ဝေါ်နဲ့စီးနေတာကတရားတောတပတိမက်ခင်တောတတတမိမက်ခင်အနာဂါမိမက်ခင်အရဟတမက်ခင်မက်ခင်ရှစ်ပါးရေအလင်းဟုတ်လားသမုဒ္ဒရာကပါလေမိတ်ပါဘုရားဝေါ်ဝေါ်ဝေါ်နဲ့စီးနေတဲ့ကင်းကမြေကြီးကပါလေမက်ခင်ထင်းလုံးကြီးရတူလေဘုရားအားထုတ်နေတယ်အောင်းမယ် သူတို့မြတ်ပါတဲ့အောင်းမိတ်တွေသူတို့မပါသေးဘူးဘုရားရှင်ကိုရောမြတ်ကြီးရဲ့အနာမှာဝန်းရံနေတဲ့သံဃာတော်တွေရှိသည်အဲ့ဒီယဟန်သံဃာတော်တွေထဲမှာတတ္တာပပ္ပစီတာတရားတရားနဲ့ဝတ်လာတဲ့ယဟန်တော်တွေရှိသည်အဲ့ဒီတရားတရားနဲ့ဝတ်လာတရားလိုလားလို့သာသနာတော်ကိုကြီးညိုပြီးခေါ်အားထားပြီးတော့ဘုရားတရားသံဃာကိုကြီးညိုလေးစားပြီးတော့ဝတ်လာတဲ့တရားတရားနဲ့ကိုယ့်ကိုယ်ကိုယုံဤ တကယ်ကြည်ကြံအားထုတ်ရင်နိဗ္ဗာန်ရောက်မယ်လို့ယုံတဲ့ပုဂ္ဂိုလ်ရဟန်းတော်တွေအတွက်တရားတရားနဲ့တရားအားထုတ်နေတဲ့ယဟန်တော်တွေကထင်းတော်ဟုတ်လားတရားတရားနဲ့တရားအားထုတ်နေတဲ့ယဟန်တော်တွေကကိဉ္ဏမြေကြီးကနိဗ္ဗာန်တရားသမုဒ္ဒရာကနိဗ္ဗာန်အဲ့ဒါကိုခေါ်တာအဲ့ဒီအရှင်မြတ်တွေကိုအာယုံပြုခေါ်တာ တဏ္ဍာပပ္ပစီတံဘိက္ခုတဏ္ဍာတရားနဲ့ဝတ်လာတဲ့ယဟန်တော်တွေရှိသည်ထဲမှာဗန်တော့ကြတရားတဏ္ဍာတရားနဲ့တရားအထုတ်တဲ့သူတွေလည်းရှိပါလေအာဘဲပြောပြောတချို့ဆိုရင်ဒီတရားပွဲကြီးမှာစပြီးတော့ဝါရင်း၃လတော့ဥပုသ်ဆောင်တဲ့သူတွေလည်းမရှိဘူးလားရှိပါရှိပါတယ်ဟုတ်လားလို့သတိပေါက်ပြောပြောပါတဏ္ဍာတရားနဲ့ဝါရင်း၃လတော့ဥပုသ်ဆောင်တဲ့သူတွေလည်းမရှိဘူးလားရှိပါရှိပါတယ်တဝါရင်းလုံး၃
ဆတ်တုံးဥပုံမတော်မဟုတ်တဥပုံတော်မဆောင်မီနေဘာပြောပြောတရားဝဲတော့နာပြအောင်နာမေဟိဆိုတဲ့လူမျိုးလဲရှိပါတယ်ခင်ဗျာဒီလူရဲ့ပေတဲ့ဥပုံတိုင်းဆောင်ပါအောင်ဥပုံတိုင်းဆောင်ပါမဟန္တန်ဓာတ်ခန္ဓာထင်းတုံးကြီးကိုတိတ်တော်ဝါမြင်ပြီးရေးအလျင်းရဲ့မြော့ပန်းနေတာတရားတကယ်ကြင်ကြံကြိုးကိုအားထုတ်နေတဲ့တဏ္ဍာဘဝေစီတာရဟန်းတော်တွေကိုဟောတာဒီတရားကဥစဉ်လို့လွန်ခဲ့တဲ့ 10年以上了。哦，我说，龙眼的生意做孬了。我看到曼丽丹一包，人家都是看丹一包。我说，没有那个，就是一碗，所以一碗的嘛，好米。生意是干嘛？阿鲁比的也好了，你呢？阿鲁比的也好多，你来，你来，你来好，阿弟得亏的了，不要不能不得，我洗了洗他的，曼丽白嘛洗的。阿弟得看好不比的，不好被别他了，加了，生意做大的。 စောစောကမှာစာကောက်ကြည့်ပြီးတော့အခုထလာတာပေါ့အဲ့ဒီခေါ်တော့ငါစိတ်ထဲဖြစ်မိတယ်ဩကြည်စမ်းထင်းတုံထင်းတုံဘုရားရှင်ကိုတော့မြတ်ကြီးကထင်းတုံကိုခေါ်နေတယ်ကိုယ်စိတ်ထဲကဘယ်ရောက်သွားလဲဆိုတစ်ပင်လေးစီရောက်သွားတယ်ဘယ်ရောက်သွားလဲလောကမှာတစ်ပင်လေးပေါက်ကြလေးကုန်ပြီတစ်ပင်လေးရှိကြလေးကုန်ပြီတစ်ကြီးဝါကြီးတွေလည်းရှိသည်မြက်ပင်လေးတွေတစ်ပင်ငယ်လေးတွေလည်းရှိသည်မရှိဘူးလား
一边人家骗满了，对几万几里个骗满了，懂着呢？天龙说的，一边人骗满了，我一边人骗满了，休息看你的，一边冲不里个骗满了，我一边你漂亮，刚一看见的，急急忙忙这边几里嘛跑去了，谁这个一趟的注意你了？พอเราพอมีบาดีเลยไอ้ตรงนั้นเราท่ากระดาษจีมีบาเราไปจะมาท่ากระดาษจีมีดอโอ้จีนู้ตัวเลยกูเส้นสายอะไรหาท่ากระดาษยี่ยี่ท่าเลยกูบาดกูมีจีกูว่าชงบุกหลังติดเป็นยี่เลยนะจีนเราตัดสินยินตัดสินยินชงบุกมาพี่ยามุพาพี่ยามาเลยติดเป็นยี่พี่ยามติดเป็นยี่เลยก็มาเป็นยามามาเลยกินงานมีเทียนยาวกินงานมีเทียนยาวมีพาพี่ยามาเลยเทียนดงพี่天龙皮皮罗嘛，把罗嘛的，牛呀！
ทีนองเชมันตะมุตระยอกในนลุตระปัพเพสิตาเนตาตนะผ่องยอกมานิพพานยอกในดาห่มดาตระปัพเพสิตาเนตาตนะผ่องยอกเตยะหันโดริกะทีนองลูริกะชมบอกอเมชมบอกละติปินละแกชมบอกละติปินละဘုရားရှင်ကိုယ်တော်မြတ်ကြီးကမိန့်တော်မူပါသည်ငါရှင်တို့ကြည်လိုက်စမ်းမှာအဲ့ဒီတစ်တုံးကြီးတစ်တုံးကြီးဟာဒီဘက်ကန်းကတ်နေနေပဲနိဗ္ဗာန်မရောက်တော့ဟိုဘက်ကန်းကတ်နေနေပဲနိဗ္ဗာန်မရောက်တော့ရေထဲမှာဆွေးပြီးတော့မြုပ်သွားနေနေပဲနိဗ္ဗာန်မရောက်တော့ရေထဲမှာကျွန်းနေတောင်းနေရှိကြဘေကုံဤကျွန်းနေတောင်းနေပေါ်တည်ရင်လည်းနိဗ္ဗာန်မရောက်တော့လူတွေကဆယ်သွားရင်လည်းပဲနိဗ္ဗာန်ကမရောက်နိဗ္ဗာန်ကိုမရောက်တော့สังฆะโรสุราปุริญมะเปญนะโนนะอมนุตตกะหอเตอุสิณุลูเนตูโลเลตูโลပြောไล่ฉิญมะเปญเสียรอจีติกะโนนะโลပြောเตนะโลก็ပြောไล่จาบะสุติหลอกจาบะไอ้ขันจาบะชินยามนะเสินโลชินเลยเปนิพพานไม่ยောက်ดอเวสุบตวายินเลยเปนิพพานไม่ยောက်ดอซุยปุบตวายินเลยเปนิพพานไม่ยောက်ชินยอတကယ်တရားပပ္ပစိတာနဲ့သာသနာပေါင်းရောက်လာတဲ့ယဟန်တော်ကြီးတော်မှအကုန်လုံးနိဗ္ဗာန်ရောက်တယ်ဆိုတာရှိဘူးတဲ့ကိဏမြစ်ထဲမှာထင်းလုံးဖြစ်နေတဲ့ထင်းလုံးတော်မှဘုဘကံကတ်သွားရင်လည်းသမုဒ္ဒရာမရောက်တော့ဒီဘကံကတ်သွားရင်လည်းသမုဒ္ဒရာမရောက်တော့ရှစ်မျိုးတော့အဲ့ဒီရှစ်မျိုးကိုတော့ဥပုံနေတိုင်းဥပုံနေတိုင်းတစ်ခုစီတစ်ခုစီပြောပါမှာပါဒါပေမဲ့ဟောဒီဓာတ်ခန္ဓာဗမာကြီးတုတ်တန်ကြီးကိုခေါ်တော့စိတ်ထဲမှာတော်တော်ကိုတံဝေကဖြစ်နေကိုယ့်အတွက်တော့တံဝေကမဖြစ်ပါဘူးတကယ်ကိုဘုရားတရားတန်ခါကိုကြည်ညိုလို့သာသနာ့ဘောင်ကိုကရောက်ပြီးပြီလေကိုလည်းရောက်နေပြီးတော့ဒီလမ်းကြောင်းလေးကိုကိုလည်းမျောချင်နေပြီလေဒါပေမဲ့ကို့အမိကို့အဖေကို့အဖိုးကို့အဖွာကို့ဆွေကို့မျိုးအလုံးသောလူတွေကိုကြည်လိုက်တော့ခြုံပုံးတဲ့တစ်ပင်ကြီးဘယ်ဟာဒီများသည်ဟုတ်လားชมบกกันยาเนติตุริยะชมบกน่ะติปิญญีล่ะชมบกกันติปิญญีဖြစ်ဖို့အရေးကြီးတယ်ဟုတ်လားชมบกကဒါမြင့်ဒီလိုမေးကြည့်မယ်လေသုဘုတ်ပင်တွေ့ဘူးလားတဲ့ชมบกပင်เนี่ยติปิญญีဖြစ်တာအမျိုးတို့ကဘာမျိုးလဲชมบกမျိုးဟာชมบกပဲဖြစ်ပါသည်ติปิญญีမျိုးဟာติปิญญีဖြစ်ပါသည်တဲ့အပင်ငယ်တာကြီးတာခဏတာติปิญญีမျိုးကတော့ติปิญญีဖြစ်တယ်ชมบกမျိုးกันเนี่ยชมบกဖြစ်ပါတယ်โอ้ตูรกองတို့ထင်းလုံးဖြစ်ဖို့ဘာအရေးကြီးသည်တစ်ပင်ကြီးအမျိုးဖြစ်ဖို့အရေးကြီးသည်ဉာဏ်နဲ့စဉ်းစားလိုက်ဇမ္မာဘောဝပါရမီအဆက်ဆက်ကကုသိုလ်ပြုတဲ့အခါမှာဒုဟိတ်နဲ့သာပြုလူလာဖြစ်ชมบกဟုတ်လားဉာဏ်မပါဘဲနဲ့ကုသိုလ်ပြုခဲ့ရင်နဲ့အဲ့ဒါชมบกမျိုးတည်းဒါတော့အရဂရာဆရာကြီးကမဖွင့်ပါဘူးကိုယ်စိတ်ထဲဖြစ်တာပြောပြတာအရင်ဘဝဘဝဒီကဉာဏ်မပါဘင်းနဲ့ကုသိုလ်ပြုခဲ့သည်လူခဲ့ကြလေကုန်ဤသီလဆုံးတည်ခဲ့ကြလေကုန်ဤဝေယဝဆာတွေလုပ်ခဲ့ကြလေကုန်ဤဉာဏ်မပါသူများခိုင်းလို့သူများဆော့ဩလို့ဉာဏ်မပါဘင်းနဲ့ပြုခဲ့တဲ့ကုသိုလ်သည်ဒီဘဝလူလာဖြစ်ဤဒွိဟိပတိတန်တိဘယ်တော့မှဒီဘဝနိဗ္ဗာန်မရနောက်ဘဝတော့ရမှာနော်နောက်ဘဝတော့တိတိဆိုရင်တော့ဘာဖြစ်မှာလဲရနိုင်မှမိမိတို့ပထမပြောင်းလိုက်ရမှာကချုံပုံမျိုးကနေဗာမျိုးပြောင်းလိုက်ရပြောင်းပြီလားပြောင်းပြီဟုတ်ကဲ့လားဘယ်တော့မှပြောင်းလိုက်တာအញ្ញာတိထောင်လူတို့ဘောင်မှာနေကြတဲ့ပုံကိုဒီမမမမနဲ့အားလုံးပေါ်မှာအရင်မိုးပြီးတော့ထိုးထိုးထောင်ထောင်နေသလားသူလဲချုံပုံကိုလဲချုံပုံလားဟုတ်လားတစ်ပင်တစ်ပင်ညည်းတာလားချုံပုံချုံပုံချင်းညည်းတာလားကောင်းတယ်ညကြကိုဟာဘောအဲ့ဒီကျမှသဘောပေါက်တို့ဘာလို့တရားမရတာလဲဆိုတာနားလည်အောင်ပြောတာဟုတ်လားတပင်းကြီးတပင်းကြီးချင်းညတာကခြုံပုတ်ခြုံပုတ်ချင်းညတာလားဩကိုဘေးကြည့်လိုက်တဲ့ခြုံပုတ်ခင်မွန်းယောက်ျားကလည်းခြုံပုတ်ဇနီးမယားကလည်းခြုံပုတ်သားသမီးတွေကလည်းမသေးကြဘူးသားသမီးတွေကတော့အိမ်တော်မကြည့်အသေးမညည်သေးဘူးအိမ်တော်ကြပြီอีอีဟုတ်လားဒီလူတွေကတပည့်ကြီးမျိုးတွေလားခြုံပုံမျိုးတွေလားအမတပည့်ကြီးမျိုးတွေဟုတ်တော့ဟုတ်ပါတယ်ဒါတပည့်ကြီးမျိုးဖြစ်နေတယ်တချို့ကြတော့လေတပည့်ကြီးကတက်တယ်ခြုံနေရပါဖြစ်တာ
ลาปัดดากูก็ไอ้หนองปิ้วจิโลปิ้วดาล่ะไม่ปิ้วจิเมเนปิ้วได้อ่ะไม่ผีเยอะหรอกไม่ผีเยอะจ้ะหรอกกูมันดาก็อึดเย็นไม่พอกูดิไอ้หยังที่ท่องรู้ระบบนี้กระเดกว่าไอ้หยังที่ท่องลบออกดาเป็นหนีจ้ะดาเป็นกูก็บลาเป็ดติปิญญีผิดๆชมอ่ะตะคันนี้ลาไม่ปัดกูละปัดชมอ่ะลาปัดได้คามากูอ่ะติปิญญีမျိုးดาผิดทางนี่ชมนี่ก็เน่งๆใจเนี่ยติปิญญีอ่ะบาผิดเนี่ยလေးနေမယားခင်မွန်းယောက်ျားဇနီးမယားတွေရှိကြအလီကုန်ကြီးတချို့ဇနီးမယားကခြုံပုတ်ခင်မွန်းယောက်ျားကပါလေတစ်ပင်ကြီးတချို့ခင်မွန်းယောက်ျားကခြုံပုတ်ဇနီးမယားကတစ်ပင်ကြီးတချို့ခင်မွန်းယောက်ျားရောဇနီးမယားရောကတစ်ပင်ကြီးတွေမဖြစ်လို့သာတစ်ပင်ကြီးလာလို့အကိုင်းကြီးပါဖြစ်တာလေထိတာဟုတ်လားကြီးတာလားထိတာလားဟုတ်မင်းအခုဒီလူတွေကကြီးတာလားထိတာလားမထိတာသူမပြောရင်လည်းပြောတာခင်မွန်းယောက်ျားကတစ်ပင်ကြီးဇနီးမယားကချုံပုတ်ရှိတယ်နော်လောကကြီးမှာအဲ့လိုမျိုးမရှိဘူးလားရှိတယ်အမလေးတချို့အိမ်မလေးခင်မွန်းယောက်ျားကသာသနာ့အတွက်အမလေးကုသိုလ်အတွက်နေမညာမဆောင်ရွက်တဲ့ဇနီးမယားကတော့ပတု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 အဲ့ဒါဘာလဲဟုတ်လားတချို့ကျတော့ဇနီးမယားကဘာမှမပြောတော့သူလုပ်တဲ့ကုသိုလ်လုပ်တဲ့သာသနာလုပ်တဲ့ခင်မွန်းယောက်ျားကမကြိုက်ဘူးမသိအောင်လုပ်ပါလားဟုတ်လားတခါတလေတမျိုးလေးချော်ပြောလိုက်တခါတလေဟိုလိုလေးပြင်ပြောလိုက်မရရအောင်သိတမျိုးမသိတမျိုးကုသိုလ်လေးလုပ်သာသနာအတွက်လုပ်ရအဲ့ဒါမျိုးကျတော့ဇနီးမယားကတစ်ပင်ကြီးခင်မွန်းယောက်ျားကဟုတ်လားဒါပေမဲ့ဒီလူတွေခြုံဖို့နဲ့အကြီးခံမလားလွတ်အောင်ပြေးမလားမရဘူးခြုံဖို့ကနိုင်မှာပဲစင်စားမိတာစင်စားမိတာအထက်ကဆရာကြီးကတော့အဲ့လိုမရေးပါဘူးဦးဇေစိတ်ကူးနဲ့ဦးဇေစင်စားမိတာဒါနဲ့မဖြစ်သေးဘူးဆိုပြီးတော့စောစောကစာလိုက်ရှာဘယ်နည်းငယ်ထဲမှာပါမန်းလည်းမသိဘူးဘယ်ပိဋကတ်ထဲမှာပါမန်းလည်းမသိဘူးစောစောကကွန်ပျူတာနှိပ်ရှာအရေးတဲ့ကွန်ပျူတာကလည်းပဲဖိုင်ဒါဆိုရင်လို့နှိပ်နေရအရေးတဲ့ခမောင်ဆိုရဖုံးဆက်ပြီးလူများပြီးမြန်မြန်ကြွလာပါတော့တယ်ဘုရားပြဟောမဲ့တရားကရှာတော့ရှိသေးတယ်ကွန်ပျူတာထဲစင်စားတာအမြင့်တီကဆရာကြီးကိုဗန်လေးအစာအုပ်တွေလိုက်ရှာပြီးတော့ပြန်ရှာကြည့်စာအုပ်ထဲဖွင့်ကြည့်တော့မှဗန်လေးတော့အထင်ကြီးတီကဖွင့်ကြည့်တော့တီကလာလည်းမရှင်းပါဘွင့်မပြတော့ဘူးဒါပေမဲ့ဦးစင်းတို့လူအများနားလည်အောင်ပြောလိုက်တယ်ထင်းတုံးမဖြစ်ခင်ဗာကြီးဖြစ်ရသည်တစ်ပင်ကြီးဖြစ်အောင်ကြိုးစားတစ်ပင်ကြီးဖြစ်အောင်ကြိုးစားအခုဆိုရင်ဒီလူတွေသိသွားပြီခြုံပုတ်လို့အကုန်လိုက်ညှိနေမှလားတစ်ပင်ကြီးလို့သာသနာအတွက်ထိုးထိုးထောင်ထောင်ဖြစ်မှာဟုတ်တယ်လားဘာပြောပြောခဏိဝါဇိုလမ်းကြီးနေကဲဥပုပ်တရင်နေမဆောက်တယ်မလားဆောက်တည်လားဝါဇိုသင်္ကန်းနေမကပ်ဘူးလားကပ်လားအဲ့ဒါခြုံပုတ်လားတစ်ပင်ကြီးလားတစ်ပင်ပါဘယ်နည်းနည်းအဆင်မြင့်တာဩသူရောကောင်းလို့ညံလေးနဲ့အာယုံပြုတ်ကြီးလိုက်စမ်းမှန်အထကရာဆရာကြီးကပြောပြန်သည်ဧကောတစ်ခုသောတစ်ပင်ကြီးသည်ဂင်နာယာဂင်နာမြတ်ကြီးဤတိတွေကန္နာ၌အဝိတူတွေမနီမဝေးမှတစ်ပင်ကြီးရှိပါသည်တစ်ပင်ကြီးတစ်ပင်ကြီးခြုံဘုံမဟုတ်တော့ဘူးတရားနာလာတဲ့သူတွေအကုန်လုံးတစ်ပင်ကြီးတွေဟုတ်လားခြုံဘုံတွေဆိုတရားဝဲလာမလားဒါတွေကဘာတွေလဲတစ်ပင်ကြီးတွေတစ်ပင်ကြီးတွေထင်းတော့ဖြစ်ရမှာတစ်ပင်ကြီးတွေထင်းတော့ဖြစ်ရအလဲခံနိုင်သလားဟမ်အလဲခံနိုင်မှာဘာဖြစ်မှာလဲဒီလူတွေကတစ်ပင်ကြီးတွေထိုးထိုးထောင်ထောင်တက်နေတာကိုအလဲခံနိုင်သလားတို့တို့တံဝေကရမိလေစိတ်ထက်ကအဲ့ဒီငဇုံမျိုးနေတာကျွေးစိန်ညွာနေဦးဇင်းတို့လူတိုင်းသိစေခြင်းမသည်ဆိုတော့ဟိုတည်တတ်နေတဲ့အာထုပ်တက်ဖို့လူတိုင်းသိစေခြင်းမသည်ဆိုတော့ဆောက်အဲ့ဒီမှာရေးတာစပြီးတော့ဘာဖြစ်လို့လို့ဆိုရာသီဂရုကပူလွန်းတော့ဩော်ပူရင်းနဲ့အကျိုးရှိအောင်အသုံးချမှာသူပူခြင်းပူလေးကိုစာရေးမယ်ဆိုရေးတာပါအဲ့ဒီစာအုပ်လေးဖြစ်သွားတာပေါ့ဘလောက်ပူတယ်လဲဆိုတော့သူတို့ကတော့ဦးဇင်းတို့ကိုအိုးအေးအေးဆေးဆေးနေရအောင်ဆိုပြီးတော့ထပ်ပလက်တဲလေးထိုးပေးတာအဲ့ဒီထဲမှာသတင်းသုံးတာအထဲမှာနေနေတာဘလောက်ပူတယ်လဲဆိုရင်လေထပ်ပလက်အရွက်ကလေးတွေကကျွတ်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 နဲ့အကုန်လုံး6လိပ်ကိုွေးကုန်တာမနေ့ရေဖြားလဲမရနေ့လည်းရေဖြားလဲမရအဲ့ဒီထပ်ပလက်တဲလေးတစ်ခုလုံးရေလောင်းပေးကြတယ်သူတို့ရွာလာလေဒါမဲ့ပူတာကရာသီဥတုအပူကိုစာရေးနဲ့ဖြေပြောင်းလိုက်သည်အိုသူတော်ကောင်းတို့စဉ်းစားလိုက်စမ်းပါစဉ်းစားလိုက်စမ်းပါကိုကိုကိုခြုံပုတ်လားတစ်ပင်ကြီးလားတစ်ပင်ကြီးတွေတော့ရှိပါသည်ထင်းတုံးဖြစ်နိုင်တယ်မဖြစ်နိုင်ဘူးကိုကိုကိုကြီးလိုက်စမ်းပါ
ထင်းနှုံးဖြစ်နေတာကြည့်တူတူဘယ်သစ်ပင်ဖြစ်ဖြစ်အမလေးနှစ်ပေါင်း100ထောင်300တန်းတည်တဲ့သစ်ပင်လို့ရှိတာသစ်ပင်မှရင်ဘာလို့ရမှာလဲလဲရမှာနော်အလဲခံနိုင်သလားသစ်ပင်ကြီးအလဲခံနိုင်သလားအိုးသူတော်ကောင်းတို့ညံနဲ့စဉ်းစားလိုက်စမ်းမှတန်ဝေကရစရာကောင်းလိုက်သည်တောတွေတောင်တွေတောတွေကအများကြီးအကြီးကြီးတောကြီးနဲ့ထဲမှာသစ်ပင်ကြီးတွေပေါက်ကြအလေးကုန်ဤတောနဲ့ကြီးတွေကသစ်ပင်တွေထင်းနှု
ตัวเนี่ยจีเดก็ตะเป็นนี่ทีนี้ไม่ขึ้นไม่ชิบูเดบาลุแลสุยญิกันนามณีโลตบบ่าวล่ะตัวเนี่ยแท้ก็ตะเป็นนี้ดิเลยบาผิดเลยเล้ดาดิญิกันนาก็ตะเป็นแลเล้ดาเป็ดตะเป็นก็ทินดงผิดมีญิกันนาก็ตะเป็นแลเป็ดตะเป็นก็ทินดงผิดมีญิกันนาก็ตะเป็นแลเป็ดตะเป็นก็ทินดงผิดมีญิกันนาก็ตะเป็นแลโอ้ตัวรองรองโหดิตัวรองรองนี่ก็ฉုံบုတ်ล่ะตะเป็นนี่ล่ะ ငင်းငါပြင်းနားကလာငင်းငါမြင့်နဲ့အဝေးကြီးလားဟမ်ငင်းငါပြင်းလားမဖြစ်တော်ပြန်ပြီတို့ရောငင်းငါမြင့်နားသေချာကြီးသွားရင်လာရဲ့ပြောရဲ့ပန်းရဲ့နဲ့ရန်ကုန်မြို့ကြီးကိုတစ်တော်ကြီးနဲ့နှမ်းကြည့်လိုက်အခုနေရာတိုင်းမှာဆရာတော်တန်ခါတော်တွေတရားဟောမနေဘူးလားဟောနေလားဟောနေတယ်တဲ့အဲ့လိုတရားပွဲတွေမှာရောက်နေတဲ့သူကဘယ်နားမှာပောက်တဲ့သစ်ပင်ကြီးအမေဒီလိုနေလာဘူးပေါ့တဖြည်းဖြည်းနဲ့ တချို့တချို့နေကြတော့တုံးနဲ့ကြီးတဲ့မှာတပင်းကြီးတွေပေါက်ရနေကြနေကုန်ဤကြီးဟိုတည်းကြီးတွေမှာလေကြီးစားတော့ဆိုင်ကြီးတွေမှာလေကြီးကာရာအိုကေကြီးတွေမှာလေကြီးတီဗီရှိမှာလေအဲ့ဒါတွေကဘယ်မှာပေါက်တာလဲအရင်ဘဝကတိဟိတ်ကုသိုလ်ဒီဉာဏ်ပါပြီးတော့ကုသိုလ်တွေတော့ပြုခဲ့ကြနေကုန်ဤတပင်းကြီးတော့တပင်းကြီးအမျိုးပါ ထင်းလုံးဖြစ်နိုင်ခွင့်တော့ရှိပါသည်ဒါပေမဲ့ဘယ်နာမှာသွားပေါက်နေသည်သဘောပေါက်လားကိုကိုကိုနဲ့ဂုံယူလိုက်စမ်းပါတဲ့ကြံတဲ့သူတွေကိုလည်းတံဝေကရလိုက်စမ်းပါတဲ့ဟုတ်လားတုံးနဲ့ထဲကတပင်းကြီးလဲထင်းလုံးကနေပင်ဖြစ်တပင်းမှမဖြစ်ဘူးချောက်ချောက်ချောက်ဆွေးဒါမှမဟုတ်ရင်တော်ပြီးလောင်အကုန်ပြာကြဒါနဲ့ပဲပြီးသွားမှာ ဇန်ဒီဇရာမရဏလောဘဒေါသမောဟကိလေသာတောမီတွေလောင်လို့ဒီလိုနဲ့ပဲဘဝနေကုန်ချုပ်သွားတဲ့တပင်းကြီးမျိုးတွေတပုံကြီးရှိကြနေကုန်ဤဟုတ်လားကိုခင်မောင်ယောက်ျားကိုကိုပြောစမ်းမှာကိုဇနီးမယားကိုကိုပြောစမ်းမှာကိုသားကိုသမီးတွေကိုကိုပြောစမ်းမှာဒီတရားစကားဟုတ်လားကိုဆွေကိုမျိုးကိုဘဝဝင်ကြီးတွေကိုပြောလိုက်စမ်းမှာမင်းနဲ့တပင်းကြီးမျိုးငါနဲ့တပင်းကြီးမျိုးဒုတတွေနဲ့တပင်းကြီးမျိုးသားတွေသမီးတွေ
lo mi long kame, balo a sui kame, balo donet hema nime, gana ligu la paulo yabadi. Dore la dipena, shulu maya in yame, inga lugura balo biluya. Shubilu yadi, de yaji ne nide, dinga mi vid la paule sama. Siena kubiola. อธังกระสังยาจีก็ပြောလိုက်ပါသည်ထင်းနှုံကြီးဖြစ်ဖို့ရာအတွက်ရှစ်ချက်ရှိပါသေးသည်အဲ့ဒီရှစ်ချက်လွတ်မှတ်တာလည်းထင်းနှုံဖြစ်နိုင်သည်ဥစဉ်တို့ဒီနေ့ဒီဝါရွံ့ဟောတဲ့တရားတော့ဒီခံပေါ်တယ်ဒီလိုပဲပြောပြောပြောသွားပြရမှာကိုခန္ဓာလိုတော့တညာကိုတတုတ်တပုတ်တညာကိုတတုတ်တပုတ်ဒီလိုမဟောတော့ဘူးအစဉ်ပြေတယ်လို့အစဉ်ပြေလို့တမျိုးစီတမျိုးစီဟောသွားမှာ ရှိရနေရှေ့ဥပုံနဲ့ပြီးရင်ပြီးမယ်ကိုဥပုံနဲ့ပြီးရင်ပြီးမယ်သတုံးဥပုံနဲ့မှာပြီးရင်ပြီးမယ်အခုပြောတာရောနားလည်လားမသိဘူးနားလည်တယ်ဆိုတော့အခုခေါ်လိုက်တော့ကိုကိုကိုဘယ်နာကတက်တယ်လဲသိဘူးလားသိပါဘူးဗျာဘယ်နာကတက်တယ်သိပါဘူးဗျာဘယ်ကတက်တယ်သိပါဘူးဗျာဩသူရောကောင်းတို့ဖျားရှင်ကိုရောမြတ်ကြီးလက်ညှိုးမထိုးယုံတမဲကြီးလိုက်စမ်းမှာတက်တုံးကြီးမျောနေသည်အဲ့ဒီတက်တုံးကြီးဟာစော
ดังกิจดาเหตุบาลุเอตโลမျိုးသမုဒ္ဒရာတဲ့ထင်းနှုံးကြီးရောက်လာတာလဲဆိုရင်ထင်းနှုံးကြီးပြေးသွားလို့လားမဟုတ်ပါဘူးဘာလို့ထင်းနှုံးကြီးကသမုဒ္ဒရာတဲ့ကိုရောက်သည်အဲ့ဒီတရားဒီဟူသောရေမဲ့ငယ်၈ပါးကိုကဘယ်ကိုပဲညွတ်သည်ဘယ်ကိုပဲဂျိန်းသည်ဘယ်ကိုပဲတိန်သည်
ငင်းငါမြည်ရကသမုဒ္ဒရာကိုပဲယိမ့်ညွတ်တိမ့်နေတဲ့ညွတ်ဒီယိမ့်ဒီတိမ့်ဒီဧဝံတထပမဘုံမီထိုနိအတူသာလေဖယားရှင်ကိုတော်မြတ်ကြီးရဲ့တရားတော်တွေနာကြားရသည်ရှိသောသဘောတုတ်သည်ရှိသောမဲ့ဒီရှင်းပတရားသစ္စာ၄ပါးတရားစသည်အပြင်ဖယားရှင်ကိုတော်မြတ်ကြီးဟောသမျှတရားတွေဒီနိဗ္ဗာန်ကိုပဲညွတ်ဒီယိမ့်ဒီတိမ့်ဒီ တော်ဘုံတော်ကိုပြောတယ်။တရားထင်လို့ရပြီးစရာလိုလား။မရှိပါဘူး။ရှင်းကဆွဲစရာလိုလား။မရှိပါဘူး။နောက်ကတွန်းစရာလိုလား။မရှိပါဘူး။ဒါမြင့်ဘာလို့သမုဒ္ဒရာတွေရောက်သည်။ခင်ဗျာမြင့်ကြီးကိုကဘာဖြစ်လဲ။သမုဒ္ဒရာကိုပဲညွတ်တယ်၊ရိမ့်တယ်၊တိမ့်တယ်။ဘောပေါက်လား။အမှန်။ဘောသူတော်ကောင်းလို့တရားတကယ်ရှိလာတယ်မရှိဘူးဆိုတာကိုယ့်ကိုယ်ကိုအတိဆုံးမှာကိုယ်စိတ်ကလေးကဘယ်ကိုညွတ်မယ်။ ဘယ်ကိုယိမ့်မယ်ဘယ်ကိုတိမ့်မယ်နိဗ္ဗာန်ကိုပဲညွတ်ညွတ်ရာကိုယိမ့်ရိမ့်နာကိုတိမ့်ဟုတ်မလားနိဗ္ဗာန်ရောက်ချင်လွယ်လွယ်လေးလိုလည်းမပြောပါဘူးခက်လွန်လွန်းနေလိုလည်းမပြောလိုပါဘူးတဲ့စိတ်ကလေးပါလုံးရမည်ညွတ်ရမည်နော်သဘောပေါက်လားသောတာပန်ဖြစ်သွားတဲ့ပုဂ္ဂိုလ်သက္ကတကံဖြစ်သွားတဲ့ပုဂ္ဂိုလ်အနာဂံဖြစ်သွားတဲ့ပုဂ္ဂိုလ်ယဟနာဖြစ်သွားတဲ့ပုဂ္ဂ
啊，我明明都讲天龙皮不啦？啊，皮得有难。天龙没皮得意，白宝马白洗的的嘞。干毛马白洗的的嘞，的，哎的干毛马，全部没好多得便宜，得便宜了嘛，多年才嘛包的得便宜嘛，好多米干米嘛包的得便宜。啊，咱个咱西安人讲，不相信我们面子，罗家没那家的。จีเมกานะมาป้องนี่เดะติเปนเนาะหุบดีเมกานะมาป้องนี่เดะติเปนเนาะหุบดีดาบิเมลุอเมกะอเมกะยีเบยอกดีดีอเปนไกนี่กะก้องเบ้โหย่องนี่ดีหุบล่ะติเปนนี่กะยีเบยไหนล่ะก้องเบ้ไหนล่ะติเปนมันเลมาเนาะတပင်းမန်ရင်ပြိုမာနော်ဒါပေမဲ့တပင်းကြီးကခင်ဗျာမြစ်ထပြိုမာလားကုန်းမပြိုမာလားဟုတ်လားခင်ဗျာမြစ်နာပောက်တဲ့တပင်းမာပြီတဲ့ဘယ်ဘက်ရင်းသည်ထင်းလို့ဖြစ်ဘူးလေဟုတ်လားအိုတရားနာနေတဲ့ပရိသတ်အပေါင်းသူတော်ကောင်းတို့ကိုယ်စိတ်ကိုယ်စိတ်ဘယ်ဘက်ရင်းနေတယ်ကိုယ်အသိဆုံးလောကီကိစ္စအဝဝတွေကိုရင်းနေလေရောတလားလောကီမှာလွတ်မြောက်နိဗ္ဗာန်ကိုရောက်ဖို့မဲ့ခင်ရှိပါအကျင့်တရားတွေကိုရင်းလီရော့သလားစဉ်းစားတော့တရားဘယ်လိုအထောက်အကူမှလဲလို့လာလာမေးနေတာခက်တာဦးဇင်းတို့လေတချို့ကပြောလိုက်တယ်လာလာမေးတယ်အရှင်မင်းကတပည့်တော်ဘယ်လိုအထောက်အကူမှလဲနေပါဦးတရားဆိုတာအဲ့လိုပြောမရဘူးမဟုတ်ဘူးလေတပည့်တော်တို့ဘယ်လိုအထောက်အကူမှလဲပြောလိုက်တယ်အဲ့နဲ့ဦးဇင်းတို့ကဘယ်လိုအထောက်အကူမှလို့ဘယ်လိုပြောမဟုတ်ဘူးလေတဲ့နှခေါင်းဆိုနှခေါင်းဘိုက်ဆိုဘိုက်ရင်မတ်ဆိုရင်မတ်ပြောလိုက်တယ်ဟုတ်လားကဲတွဲကြီးတရားဆိုတာနှာခေါင်းမှန်ဟိဘိုက်မှန်ဟိရင်မှန်ဟိလို့ပြောရုံနဲ့ပြီးမလားမပြီးဘူးနော်ဟုတ်လားဟိုနေ့ကပဲအဘိဓမ္မာမဲပြောမိသေးတယ်အခုကြည့်သေးဘုရားစားတဲ့ကိုယ်တိုင်ချုပ်ပြီးတော့ဟိုးချင်းငင်ဘိုင်းငင်ဟာကစပြီးအဝတ်အထည်ဖြစ်ဖြစ်ပြီးတော့ကိုယ့်အကိုဖြတ်ကြိုက်ပြီးတော့ချုပ်ဝတ်တာများလား ready made ဝတ်တာများလား ready made ဝတ်တာဟုတ်တယ်လူတွေကအလွယ်ကြိုက်တာ ready made တွေဝတ်လာတယ်အိုးအစား ready made ပေါ်တော့ကြည့်စက်ယုံတွေ့စက်ယုံဆိုတာစက်နဲ့နော်စက်နဲ့ပုံနဲ့တခါတည်းအထက်လိုက်ကြိုက်တာအထက်အထက်200 300ကိုအချက်လိုက်ကြိုက်တာဟုတ်နော်မဟုတ်လားဒီလူတိုင်းကတပုံစံနဲ့လားဟုတ်ပါဘူးဆိုင်တာတူရင်တူမယ်ပခုံးမတူဘူးဟုတ်လားတချို့ကပခုံးကကုန်းနေတချို့ကပခုံးကနောက်ပြင်ကလန်နေပခုံးကုန်းနေလို့ရှိတယ်နောက်ပြင်လန်နေလို့ရှိတယ်တချို့ကကုန်းတူတဲ့လူရှိတယ်တချို့ကလေနေရှိတဲ့လူရှိတယ်ဘယ်မလဲကြည့် ready made ဟုတ်လားအမလီလူကြည့်ပြီးတော့အင်းကြီးကတိုင်းရတယ်ပခုံးနေပါတယ်တိုင်းရတယ်အဲ့ဒီတည်းမှာလေပင်ပေါက်တို့ဂျိုင်းပေါက်တို့ကတော်တော်သတိထားရတာဟုတ်လားအမလီဘုံကြီးဖြစ်နေလို့အထက်ဆက်ချုပ်ပြလိုက်ချင်တယ်ဟုတ်လားလူပုံကြည့်ပြီးတော့မှဘာလုပ်ရတာလဲတိုင်းရတာချုပ်ရတာအဲ့ဒီတည်းမှာဟာဝတ်လို့ကောင်းလိုက်တာဝတ်လို့ကောင်းလိုက်တာလက်ပြင်ကုန်းမစေသူ့အင်းကြီးနဲ့သူပခုံးလေးသာယူကြလိုက်
ပခုံးလေးယူတတ်ရင်လေဘဲပုတ်လေးများကြိုက်တတ်ရင်လေဂျိုင်းပုတ်ကလေးများလက်ယူတတ်ရင်အမလီဝွင့်ရတာကိုအရသာရှိလို့ဟုတ်လားအခုသူတို့ဘာတွေပဲဝတ်နေလဲဟုတ်ရယ်ဒီမိတ်ဆိုတော့ကုန်းပြီးတော့နောက်ကပခုံးကြီးကဖောင်းနေတယ်ဟုတ်တယ်ဟုတ်လားခေအဝတ်စားတော့ရေဒီမိတ်နဲ့တိုင်းချုပ်တယ်နဲ့ဘယ်ဟာကောင်း အခုတရားနာရေဒီမိတ်လုပ်နေတာတွေတပုံကြီးနှောက်လားတရားရေဒီမိတ်လုပ်နေတာတွေတပုံကြီးနာသီးဝနှုတ်ခမ်းများမှာဖုဒနာကိစ္စအနေနဲ့တိုးတဲ့လေလေးရဲ့ဝါရောလေတဲ့ရုပ်ပရမလေးရဲ့တိုးတဲ့အခိုက်ထိတဲ့အခိုက်လုပ်တဲ့အခိုက်တိုးတဲ့သဘောနှုတ်တဲ့သဘောထိတဲ့သဘောဝါရောလေတဲ့ရဲ့ပရမတ်သဘောလေးတွေကိုသိအောင်နာသီးဝနှုတ်ခမ်းများမှာကြည့်ဖို့တတိလေးနဲ့စောင့်ကြည့်ခိုင်းတာကိုအတိုင်းမခံတော့ဘူ
ready made နှခေါင်းမှန်လိုက်ဗိုက်မှန်လိုက်ငယ်ဒိတ်မှန်လိုက်ဖြစ်ကြိတ်မှန်လိုက်ဆိုတာ ready made လုပ်နေတာသာသနာအတွက်ပြောရဲပါသည်ဟုတ်လားအခုဘလို့လဲဝါတွင်းမှာ ready made ကြီးလိုချင်တာနှခေါင်းမှန်မလားဗိုက်မှန်မလားငယ်ဒိတ်မှန်မလားယင်မှန်မလားဖြစ်ပြမှန်မလား ready made တွေလုပ်မနေနဲ့တော့သာသနာတော်မှာရှင်နေကြဒါစသည်လိုက်ကြီးတော့ကိုရင်လေးတွေဦးစင်းနေဆရာတော်သံဃာလေးတွေဒူးပွန်းတရောင်ပွန်းနဲ့ဆက်ချုပ်သင်နေတာဟုတ်လားဆက်ချုပ်သင်နေတာတိုက်ရအောင်သင်နေတာဒီလူကရာဂစရိုက်ရှိသလားဒီလူကဒေါသစရိုက်ရှိသလားဒီလူကဗုဒ္ဓစရိုက်ရှိသလားဒီလူကတရားစရိုက်ရှိသလားစသည်စသည်အားဖြင့်စာနဲ့ပင်နဲ့ညှိပြီးတော့တိုက်ချုပ်ပေးနေတာရှင်းလားဒါပေမဲ့ခက်ပါတယ်လေခင်ကြီးကလည်းဘာမှအကောင်းထင်တာလေ ready made ဘယ်တော့ဒီ ready made များလဲဆိုတော့အိုးလုံကြီးသိမ့်ကိုဟောကြတော့ဘူးဂျင်းပင် ready made အစတော့မှတော့ချင်းမျက်စိဖုံးနေဂျင်းပင်နောက်ကြတော့ဒူးကောင်းနောက်ကြတော့ပေါင်လေအခုအဲ့လိုတွေဖြစ်လာပြီ ready made တရားဘာမှမရမယ်နှခေါင်းကဲအဲ့ကျတော့နှခေါင်းတရားကြီးဖြစ်တော့မှာဘောဟုတ်လားဒါရေစရာမဟုတ်ဘူးတော့သာသနာအတွက်ပြောနေတာဟုတ်လားဒီလိုတွေတရားအမှမထုတ်ဘူးလားထုတ်လားဘယ်နည်းကြိုက် ready made အခုကိုကြီးနေဦးစင်းနေစာသိနေဆိုတော့ဘာလုပ်နေလဲအမလီအမလီဟောဒီမှာလက်ကလေးတွေမှာလေအာအာ let's wait အထဲချုပ်ရင်းနဲ့အဆိုင်ခံရတာလေဒီမှာတန်းရလေးဟုတ်လားစာသိရင်းနဲ့ဆရာတော်လေးစော်လာတာတန်းရလေးတကယ်စတမကျွမ်းကျင်ရင်လေးဝိုးရတာအရသာရှိတယ်ဟုတ်လားကမ္မထန်ဤတွေများစွာရှိကြလေကောင်ကြီးဘသူဘာနဲ့ကြိုက်တယ်ဒီလူတွေ ready made ကြိုက်တဲ့လူတွေပါဟောဖြစ်မှာဟုတ်ပါဘူးအိုးသူတော်ကောင်းတို့ညာနဲ့စဉ်းစားလိုက်စမ်းမအခုကြည့်ဘယ်ကနေစပြီးတော့ကိုအဝတ်အထဲကိုချုပ်ရမှာလဲဆိုရင်နိဗ္ဗာန်ရောက်အောင်မြေကမ်းနာမှာပောက်တဲ့တစ်ပင်ဖြစ်နေပါသည်သာသနာတော်တွင်ချင်းကနီးစပ်နေပါသည်ခနည်းဝါဇုလမ်းကြီးနဲ့ဝါဇုသင်္ကန်းကပ်ကြတဲ့ဆုံခဲပွဲဘောစိန်ချိုချင်ရတာအပြံပြားနေလူတန်းကြတဲ့သရဏဂုံတိလာတွေဆောက်တည်ကြတယ်ဆိုတာမြစ်ဘေးကိုပောက်နေတယ်လို့ခေါ်တယ်ဟုတ်လားဘုနာဘာသာရေးဖြစ်အောင်တော့တကယ်ကိုတိနာသမာတိပညာသိခသုံးရအကျင့်မြတ်တွေကိုကျင့်ဖို့စိတ်မကုအပေါ်ယံတာဗုဒ္ဓဘာသာဆိုရင်တောနဲ့ထဲပောက်တာတကယ်တမ်းကြတော့အခုလိုအခါကြီးရက်ကြီးဒီမှာဒါနသီလသမထဝိပဿနာအစရှိတဲ့ကုသိုလ်ဒီစွန့်နိုင်သမျှတက်နိုင်သမျှကိုအားထုတ်နေတာဒီဘယ်နာမှာပောက်တာကန္နာမှာပောက်တာနော်ကဲမေးကြည့်မယ်ဒီလူတွေ3လလုံး3လလုံးဝါရက်3လလုံးဥပုသ်ဆောင်မလားဟမ်ဟုတ်ကဲ့နာ73ဥပုသ်လောက်ဆိုရင်တော့ရောပေါ့စတဲ့ဥပုလုံးတော်မှာတခါတလေဧဒေနာလို့ဓမ္မမွေဒေနာရှိလို့ပြည့်ချင်လဲပြည့်တော့ဆိုရင်မြေကမ်းနာပောက်တဲ့တစ်ပင်မဲ့ဘယ်ဘက်ရိုင်းနာလဲကုန်းဘက်ရိုင်းနာဟုတ်လားဒီလူတွေကြည့်လိုက်ပါဦးမယ်မြေကမ်းနာပောက်တာဟုတ်လားမဟုတ်လားလို့အမြစ်ကဘယ်ဘက်ထွက်နေတာလဲအမြစ်ကရေဘက်အပင်ကကုန်းဘက်လောကီကိစ္စအဝဝနေကိုဥပုသ်ဆောင်ပြီးတော့လောကီကိစ္စအဝဝတွေကိုမင်းနေဘယ်ဘက်ရိုင်းနေတာကုန်းဘက်ရိုင်းနေတာအဲ့ဒီပုံကိုဒီမြေကမ်းနာမှာပောက်တော်လဲပဲဘလုံးမမြစ်သေးကိုကြထင်းလုံးဖြစ်လိမ့်မည်မဟုတ်သဘောပေါက်လားကို
ကိုယ်ကိုယ်ကိုစိတ်ကလေးတွေပြင်လိုက်စမ်းမှာသဘင်ကြီးတွေကလှဲ့လို့မရရင်နေရမယ်ကိုယ်စိတ်ကိုယ်တော့အရင်တုန်းကအရင်တုန်းကမြစ်ဖက်မှာကအမြစ်ကုန်းဖက်မှာကအပင်အဲ့ဒီအပင်ရိမ့်ရပဲညွတ်ရပဲရိမ့်ပြီးတော့တင်းရလေးကုန်ကြီးသဘင်ကြီးလဲကြရင်သူကကုန်းဖက်ကိုရိမ့်ညွတ်နေမှာတော့ဘယ်ဖက်ပဲလဲတာလဲဘသူကတွန်းချလို့ ဘသူကမှလည်းမတွန်းဘူးဘသူကမှမဆွဲဘူးညွတ်ရကိုရင်တိတ်ကြလေကုန်၏ဘဘောက်လားဒါမြင့်တရားဘယ်ကအားထုတ်မဲလောကိကိစ္စကလေးကိုသိပြီးတော့မညွတ်နဲ့တော့ဟုတ်လားဒီလိုနေစားစရာမရှိဘူးလားဝတ်စရာမရှိဘူးလားနေစရာမရှိဘူးလားအိုးသူတော်ကောင်တို့ကျမ်းမာရေးအတွက်ရောမိဝဲစရာမရှိဘူးလားရှိပါရှိပါတရင်နေကုန်အဲ့ဒါတွေဘက်ကိုဘာဖြစ်ညွတ်နေကြတာ တော်ပြီးပေါ့စားရုံတော်ပြီးပေါ့ဝတ်ရုံတော်ပြီးပေါ့နေရုံတော်ပြီးပေါ့ကျမ်းမာရုံတော်ပြီးပေါ့အခုတော့ဟုတ်ပါဘူးဒီလိုနေတာထက်ဟိုလိုနေခြင်းမြန်သည်ဟိုလိုနေတာထက်ဟိုလိုနေခြင်းမြန်သည်ဒီလိုဝတ်တာတဲ့ဟိုလိုဝတ်ခြင်းမြန်သည်ဟိုလိုဝတ်တာတဲ့ဟိုလိုဝတ်ခြင်းမြန်သည်ဟုတ်လားဘာပေါ့လားခုပြောတာကိုယ်စိတ်ကလေးတွေကိုပြင်လိုက်စမ်းမှာသိပြင်တာရွှေ့မရရင်နေရမယ်စိတ်ကိုတော့
ကိုယ်စိတ်ကလေးကိုလောကီကိစ္စအဝဝကိုညွတ်ရမှန်လားလောကုတ္တရာကိုညွတ်ရမှန်လားလောကုတ္တရာညွတ်ရမှန်လားဒါတွေကတော့တင်းတင်းချာချာပြန်စမ်းစားကြည့်လို့ဖြည်းဖြည်းနဲ့အေးပြောပြနေတာဟုတ်လားဒီလိုတွေကရေပဲညွတ်နေတာလားကုန်းပဲညွတ်နေတာကုန်းပဲညွတ်နေတာဟုတ်တယ်နော်မှာတော့ဖြစ်တော့ ဟောလေတစ်ချက်မှရမယ်ပုံနေမဟုတ်တော့ဘူးနဲ့ပြပါတယ်။ဘာပြောပြောပြီးခဲ့တဲ့နှစ်တွေတော့ထားခဲ့တော့လေ။မှန်ပါ။ဒီနှစ်ဝါရွေး73ဘုတော်မရှိဘူးလားရှိလား။ရှိပါဘူး။ပြီးခဲ့တဲ့နှစ်တွေတော့ဘာလုပ်ခဲ့။မထားခဲ့တော့လေဘယ်လိုလုပ်ယူလို့ရမှာမပြောတော့ဘူး။ပြီးပြီ။ပြီးခဲ့တာတွေထားခဲ့ပါတော့အခုဝါရွေး73ဥပုံတွေ့ရအောင်ကြီးကြုံရအောင်ကြီးဆုံရအောင်ကြီး โอตุรโรก้องโนสิทธิ์ดิเตยาเป็ดกูญุ่นไล่ซ้ํามาตามมาขันมาเนี่ย73รูปมะกุ่งงิงโนนิพพานย่องได้นี่ตามมาเนี่ยตะแกพยาบอกจริงถูกล่ะ73รูปขณะถาบางาอุบุ่งลอกได้นี่นิพพานย่องได้ตะแกพยาบอกได้อันจริงอะคู่อธากราเสียยิก็ပြောบาดิสิทธิ์กะนี้มาลุกได้ยามมาเนี่ยเปลี่ยนไล่เปลี่ยนไล่ญุ่นไล่ซ้ํามาได้เตยาเป็ดกู အခုဘာတွေပဲညွတ်နေတာလဲဆိုရင်လောကီရဲ့ညွတ်နေကြလေကုန်ဤဓမ္မအရေးကိုမညွတ်ကြလေကုန်ဟုတ်လားပေါ်ပေါ်မလုံးနဲ့တော့ပြောတော့ပြောခြင်းနဲ့ဒီဥပမာနားလေမလဲတော့မသိဘူးဥပမာလေးပေါ်လာလို့လောကီဆိုတာဟောဒီလောကီကိစ္စအဝဝတွေနဲ့လောကီဆိုတာဘယ်လိုကြီးများအောင်းမိနေလဲဆိုရင်ဖန်ဘူးကြီးတွေ့ဘူးလားဖန်ဘူးကြီးလေအပေါင်းကကကြီးကြီးနဲ့တလောက်လောက်ကလေးလေ တယ်မှာကွနားလည်းမလာအောင်အပေါင်းကလက်နိုင်လို့ညားရုံနဲ့ဖန်ဘူးကြီးတဲ့ဘာထက်ထားတာလို့ဆိုတော့အလားငားတယ်ဟုတ်လားရွှေရောင်နဲ့ငွေရောင်နဲ့ငားအလားတွေငွေးတာဖန်ဘူးကြီးတဲ့အမလေးဖန်ဘူးကြီးတဲ့မှာလေထဲ့ကျွေးထဲ့ကျွေးထဲ့ကျွေးငားတွေကမကြီးလာဘူးလဲကြီးလာမလာဘူးလဲလာလာဘေးနားငားလေးအသာလေးကင်ပြပေါ့ငားလေးငားအသေးလေးအပြင်ကငားလေးကတန်းကြီးလိုက်ဖန်မလင်းကြီးတွေကငားကြီးလို့မဖြစ်ချင်
ตรุดิแท้ๆจุ้ยได้อสาเวอเส้นเนี่ยอสาดิแท้ก็ยีมาเวเปียวอกองนี้ก็เลยทวนน่ะล่ะตะบอดจักเสียกองตะบองาเตเตเลโกพันธุ์อวะเดะก็นี่แท้ไล่ดิงาจีจีเปลี่ยนถั่วลุยาโยท้องซ้ํามะชีห้องล่ะตะบอดป่องล่ะตะบอดป่องเด้อเนาะห้องล่ะอ๋อลอกิกิสะอวะวะนี่สุดาเอดิตะบออะเปญน่ะตะโลกะลงโกจี้ได้ยีพันธุ์โกมะเมอะแท้ก็ละได้เทนดาดิญญะนี่กองอี อเส้นจีได้เทญญะฤญญะฤกองอีอสาตอกก็เลยชาซาเสียไม่รู้ก้าวซาอยู่เลยล้าไล่ได้อกုံนี้ดิโกแท้อะญาจีทวาดีโหลุจีโดเลยยาดูจีดีดีลุจีโดเลยยาดูจีดีโหลุจีโดเลยชันตานีดีดีลุจีโดเลยชันตานีดีโหลุจีโดเลยไฉนี้ดิพ่นนี้ดีดีลุจีโดเลยไฉนี้ดิพ่นนี้ดีไฉนตะไฉนพ่นไล่ดิสาพี่รออฉีกังงาซะลุดิอปอกดีดีดิตะพี่ๆไฉนี้อ่ะบาจิล่ะจี้จีล่ะถั่วลุยาดีล่ะ ဟုတ်လားဒီလိုလေးဆိုင်မဖွင့်ညုံတာဖွင့်ညင်တာဆိုင်ကြီးညင်တာဒီလိုပဲသေးသွားခြင်းလား
ไอ้จีอะป้องเนี่ยมาโดดတော့กูเปลี่ยนถั่วพุห้องล่ะอุบงนี่กูอุบงไม่ส่องนายอะป้องเทียมถั่วไหนเนาะกูอะกองนี่อ่ะจีนี่เลยห้องล่ะดูเนี่ยอะกองตีนี่ล่ะอะกองจีนี่อะกองตีတော့อ๋ออะกองตีอะเนี่ยอะกองตีนี่ดูก็โหเรจีนี่อะกองไม่จีจริงนะจีจริงนะจีจริงนะอ๋อมึงเนี่ยเอามาแม่ดาแม่ดาพันมะเล่นบ่าเลิกไล่ย่าတော့มาเลย ผมไม่ควยเลยโยมทีนี้มาพันเล่นเนี่ยงาบลุลุกควยมาโดเปียวได้มาบ่งทีนี้มาแม้ตุ๊กตาตุ๊กบ่าผิดเลยเปียวอลุกโกอลุกกระเดียตีอาจะជីជីล่ะอสิงก็เปียวโลไส้ตีดาเนี่ยជីดาเนี่ยเบยฮะก้องตะบ้องป่องล่ะโลกเดมาជីជីเนี่ยปกปู่เนี่ยเปลี่ยนถั่วลุไม่ย่าတော့บุตะละฮ้อยะตาเนี่ยมาជីជីเนี่ยเนี่ยไม่ปู่นี่แล้วไม่ป่องอ่ะ มิ้นเลยยุ่งไว้โทรดิอย่าไปกลัวนะครับสวยอ่ะตะเกียญญาณเนี่ยซึ้งซากูဝင်ตัวตรงอ่ะอปองตีอกองจี้ยินโอเคนะตะบ้องปอกละดีดูดิโอ้ตูรอกองโหลลอกีเบ็ดโกบาลุอ่ะมีญุตตาเลโกช่องไล่ซ้ํามากิ้งงาเมเบ็ดโกบาลุอ่ะมีญุตไล่ซ้ํามาญุตยาโกเย တိမ့်ပြီးတော့ပြုတ်ကြကြလေကုန်ဤတရားဘက်ကိုညွတ်မှတရားဘက်ကိုစိတ်ကယိမ့်သည်ကိုယ်တွေပြုတ်သည်များနေပဲတရားပြောသည်များနေပဲတရားစဉ်းစားသည်များနေပဲတရားဘောပေါက်တယ်နော်တချို့ကပြောမှာဟာဝိပဿနာဥစ္စေကိနာဟောတော်တာဟိဘာရှုလို့လဲမပါဘူးဆိုဘာသွားရှုအမှာတော့ဟုတ်လားနှာခေါင်းလမ်းပိုက်လာရင်ပတ်လာဖြစ်ပြက်လာငယ်တိတ်လာဘာလဲညာလားတွေမပြောချင်ဘူးဟုတ်လား ชิงาเสียรอจี้ดิกะซะปิ๊ดนครชุไคเนี่ยเสียรอจี้ดิพระญาติโกรเนี่ยจี้ได้ชุไคมาดิวันใบชุไคเนี่ยเสียรอพระญาติเนี่ยผิ่ๆชุไคเนี่ยเสียรอพระญาติเนี่ยก็ตะคาได้ ready made หลุดออกมาหมดเสียรอจี้ดิก็ฉုတ်ปิ๊ดออกมาเนาะมาบายลีงินโหลกวากงนี่ตอกโหลบายลีงินโหลอมฤตฉีลีงินโหลบายลีตอกโหลไอ้ดิกันนี่ปิ๊ดออกงโหลดูป้นตะตองม้วนเนี่ยปริยัตติยอปฏิปัตติยอจ้วงจินดอมูอองจิ่บปิ๊ดออกมาเสียรอจี้ดิก็นี่บะโหลผิ่ๆตะบ่อ มันโลวันใบเยตะบอกมันโลนครเยตะบอกมันโลเงินเยตะบอกอธิษฐ์ปโยดาอะคุณน้องหลุนนี่จ้ะတော့အဲ့လိုမဟုတ်တော့ဘူးဘာတွေလုပ်ကုန်လဲ ready made အခုပြောလိုက်ခြင်းသည် ready made မဝတ်ကြနဲ့ပုံမကြအပန်းမကြဟုတ်လားပုံမကြအပန်းမကြစိတ်ယုံနဲ့တတိုင်းနဲ့ချုပ်တာအဲ့ကြတော့ဘာဖြစ်လာတော့ဆိုတော့သူတို့ကမပွတ်တတ်တာတွေယူဝတ်ပုံမကြလို့ ဘုရားနဲ့ငယ်တော့ဆိုကိုလုံးနဲ့အန်ကြပုံကြအောင်ဝတ်တာအခုကျတော့ပွားတတ်တာနေဟုတ်လားအခုလုံးပွားကုန်ပြီ ready made တွေဝတ်တော့ဟုတ်လားအစံကြတဲ့ကတရားကျင့်ခြင်းနေဆိုရင်မဟုတ်တဲ့စီကိုမညွတ်နဲ့ဟုတ်တဲ့စီကိုညွတ်ကောင်းတဲ့စီကိုမကောင်းတဲ့စီကိုမညွတ်နဲ့ကောင်းတဲ့စီကိုညွတ်မမှန်တဲ့စီကိုညွတ်မမှန်တဲ့စီကိုညွတ်အဲ့ဒါကိုတရားအားထုတ်တယ်လို့ခေါ်သည်သမ္မာသင်္ကပ္ပ ယောနိတော်မနတိကာရစိတ်တဲ့စကလုံးကိုသုံးလိုက်စမ်းမှာအိုသူတော်ကောင်းတို့ကိုယ်စိတ်ကလေးတရားကိုယ်တိုင်ညွတ်စမ်းမှာပထမတရားကိုညွတ်တရားကနိဗ္ဗာန်ကိုခေါ်သွားနိုင်ပြီဟုတ်လားတချို့ကပြောတယ်ဟာအရှင်ပြတပည့်တော်တို့နိဗ္ဗာန်မှာမမြင်ဘူးသေးပဲနိဗ္ဗာန်မှာမကြုံဘူးသေးပဲနိဗ္ဗာန်ကိုဘယ်လိုအာရုံပြုရမလဲမပြုတ်ချင်နေအောင်မိမိစိတ်ကလေးကဘာကိုညွတ်မြည်တရားကိုညွတ်မြည်တရားကဘယ်ကိုညွတ
နေ့ကိုပေါက်လို့ပေးစားမထားနေတော့မကောင်းတာကိုမညွတ်ပါနဲ့မမှန်တာကိုမညွတ်ပါနဲ့မဟုတ်တာကိုမညွတ်ပါနဲ့ညွတ်ရကိုရိမ့်တိရင်အကုသိုလ်တွေလက်ကုံကြီးမိမိစိတ်ကလေးဟုတ်တာတွေမှန်တာတွေကောင်းတာတွေကိုသာညွတ်လိုက်စမ်းမဘသူကိုပဲဖြစ်ဖြစ်အကောင်းဘသူကိုပဲဖြစ်ဖြစ်အမှန်ဘသူကိုပဲဖြစ်ဖြစ်အဟုတ်အဲ့ဒီအတိုင်းသာစိတ်ကညွတ်ရင်တရားအထုတ်တယ်ခေါ်ပါသည်အခုကြည့်လေထွင်းထွန်းဖြစ်သွားမှတော့အရိယာဖြစ်သွားမှတော့တရားလမ်းကြောင်းမရောက်သွားမှတော့ကိုကဘာလုပ်เสียလို့ဒီရေချောင်းတိုင်သွားပြီကြည့်ရှောင်เสียတယ်နောက်နေမှပြောမယ်ဟုတ်လားခဏပြောချင်တာကစိတ်ကလေးဘာကိုညွတ်ရမည်တရားကိုပဲညွတ်တော့စားလေတရားသွားလေတရားနေလေတရားထိုင်လေတရားအမြဲတမ်းဘာလေးလဲရှိနေရမလားလောကီကိစ္စကိုညွတ်တည်ရှိတော့ဝင်ပြီးလို့ထွက်မရတဲ့ငါလိုပဲဒီကောင်ကြီးကတော့ကြီးကြီးလားဖန်ခွက်ကြီးခွဲမှလားငါတတ်ထုတ်ပါလားပိုင်ရှင်လုပ်တဲ့သူကဖန်အိုးကြီးဖန်အိုးကြီးခွဲမှလားငါ့ကိုတတ်ထုတ်မှလား
ตบบ่าวล่ะโลกะสุเรพันโอจีก็เกวยโยท้องเซนมะสิกูงะตันเนี่ยดีบัวมาดีหลอกจีบัวตีเปียนหยอดีบัวมาดีหลอกจีบัวตีเปียนหยอซีบัวดิเลยผิดจักลีกออีจีบัวตีเปียนหยอยาดูดิเลยจีจักลีกออีจีบัวตีเปียนหยอโอ้ดูรอกองโกงนี่แลชิจะนี่กองนี่ล็อกกี้กองนี่จีบวะเตเปียนย่อเบยพันโบอู้จีมาคว่แท่ดะดูไม่ชีบานี่ห่องล่ะดีลูกนี่น้อกุกุกุตบ้อปอกไล่ซ้ํามาน้าเลไล่ซ้ํามาอะซะแกเรกะซะเปียวเกเรฉုံบกล่ะติเปญนี่ล่ะติเปญนี่มาด้อเรกะติเปญล่ะกานากะติเปญล่ะติเปญมาเปียห่องแกล่ะတော်ရင်ကသစ်ပင်လားကာနာကသစ်ပင်လားဆိုတော့ကာနာကသစ်ပင်ကာနာကသစ်ပင်ကိုကြည့်လိုက်စမ်းမှဘယ်ဘက်ရိုင်နေသည်ဘယ်ဘက်ရိုင်နေလဲဒါကရာဆရာကြီးကပြောထားတယ်သစ်ပင်ကြီးမျက်နှာဘလောက်ပဲပေါက်ပေါက်တဲ့ကုန်းဘက်ကိုညွတ်ပြီးတော့ရိမ့်တိန်နေရင်ဘလို့မှထင်းလုံးမဖြစ်နိုင်ဘလို့မှတရားလမ်းကြောင်းပေါ်မရောက်နိုင်လောကီဘက်ကိုရိုင်တရားလမ်းကြောင်းပေါ်မရောက်နိုင်ဟုတ်ပြလားကဲဒါမျိုးဆွဲလိုက်လိုက်ကြဆိုဒုတိယတစ်မျိုးဒုတိယသစ်ပင်ကြီးကြတော့သစ်ပင်ကြီးမျိုးဟုတ်လားအဲ့ဒီသစ်ပင်ကြီးမျိုးဟာကင်းငါမြည့်ရဲ့ဘေးမှာပေါက်သည့်အမြင့်ဒီအမြင့်ဒီကကုန်းဘက်မှာအပင်ကြီးကတော့ဘယ်ဘက်မှာရေဘက်မှာတစ်ခါတလေရေကြီးရင်အဲ့ဒီအပင်ကြီးရဲ့အကိုင်းအခက်ဒီကိုတော့ကင်းငါမြည့်ရဲ့ကလာတို့တို့ထိထိစီးသွားကြလေကုန်ဤမြင်တယ်လို့သစ်ပင်ကြီးတွေစောစောကသစ်ပင်တော့ကအမြင့်ကရေဘက်မှာအပင်ကကုန်းဘက်မှာဒါပြောပြီးလှဲ့လိုက်ကြဆိုအခုအမြင့်ကကုန်းဘက်မှာအပင်ကရေဘက်မှာမြင့်ရင်ကလည်းကြီးနေပါပြီမြင့်ရင်ကလည်းကန္နခံတိုက်နေပါပြီသစ်ပင်ကြီးကလည်းခင်းတာမြင့်ဘက်ကိုရိုင်နေပါပြီရိုင်နေတယ်နော်ညွတ်နေပါသည်ရိမ့်နေပါသည်တိမ့်နေပါသည်ဘလောက်ထိများအပင်ကြီးကရိမ့်ညွတ်တိမ့်နေသလဲဆိုရင်ရည်စည်းသွားတဲ့အခါမှာသစ်ပင်ကြီးကဂိုင်းများဂိုင်းနာနေလေဘာလုပ်နေသည်ထိနေတယ်ထိနေတယ်ဟုတ်လားရေဒီမထိနေဘူးလားထိနေလားထိနေတယ်တဲ့ထိနေတယ်ဧဝံတထပမပုံမီထိုနည်းအလူသားနည်းတချို့သောပုဂ္ဂိုလ်တွေကဥပုံနေတယ်ဆိုရင်တရားနဲ့သစ်ပင်နဲ့ဘာနာလုပ်သည်ထိနေတယ်ဟုတ်လားဒီလူတွေကကုန်းဘက်ရိုင်နေလူလားရေဘက်ရိုင်နေလူလားရေဘက်ရိုင်ပါသည်တရားနဲ့ဘာနာလုပ်သည်ထိနေပြီဒါပေမဲ့ထာဝရဆရာကြီးကပြောလိုက်တယ်ဘလောက်ပဲရင်နဲ့ထိလို့တိပင်းကြီးကိုတိုက်အောင်တော့တဲ့အမြစ်ကခိုင်လုံးလို့မပြုတ်ဘူးလေ။ကဲပြောဒီထဲမှာ gain သံသနာပေါင်းရောက်ပြီးတော့ရှင်ပြုတ်ယဟန်ခံမဲ့လို့ပါရင်ခင်းညမော်ပြီးလိုက်ပို့ပေးမယ်။မော်ပြီးလိုက်မှလားအိမ်ပြန်မှလား။ကျိညိုစရာကောင်းလိုက်တာအထာကရဆရာကြီးလေခရီးစီးတွင်းကြတောက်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 နဲ့ကိုပြောထားတာ။ဟုတ်လား။နေတိုင်းတရားနာပါသည်ညအိတ်ခဏီတရားကိုဖွင့်ပါသည်သစ်ပင်ကြီးရေနဲ့ပါလုပ်သည်တိုက်နေတယ်တိုက်နေတယ်ဒါပေမဲ့အမြစ်ကခိုင်းတယ်ခိုင်းတယ်ပေါက်တူးနဲ့တူးထုတ်တော့မကျုပ်ဘူးလေမျိုးအဲ့လိုပဲအော်ရမလို့ကြားပြီဟုတ်လားအခုတရားပေါ်နေတာကပေါက်တူးနဲ့တူးထုတ်နေတာလားမကျုပ်ပါဘူးဒီလူတွေမကျုပ်ပါဘူးပြီးရင်ပဲပြန်မှာအမြစ်ပြီးရင်ပဲပြန်မှာလေအိမ်ပြန်လာအမြင့်ခိုင်လို့မှန်ပါဗျာဘုရားရှင်ကိုတော်မြတ်ကြီးလက်ထက်တော်ကနေတရားတစ်ခုနားလိုက်တယ်တော်ပြီအိမ်မပြန်တော့ဘူးဆိုပြီးတော့ဘုရားနောက်လိုက်သွားတဲ့လူတွေတပုံကြီးမှန်ပါဟုတ်လားမှန်ပါအိမ်မပြန်တော့ဘူးဆိုပြီးတော့တာဝတိကြီးဇေရဝံကျောင်းမှာပဲယဟန်ပြုတ်သွားကြတဲ့လူတွေမှန်ပါတပုံကြီးဘယ်သူမှပြန်မပြောတော့ဘူးမှန်ပါအခုတရားတကယ်သိခြင်းအထုတ်ခြင်းနိဗ္ဗာန်ရောက်ချင်တယ်မို့လားမှန်ပါဗျာအိမ်ပြန်ပြောအောင်မလားနည်းနည်းတော့တိုင်နေတာကြည့်နော်ကြည့်နော်ဒီလူတွေတဆင့်တဲ့တဆင့်တော့မြင့်လာပါပြီရေစက်ထက်ကိုကိုင်းပြီးတော့လေညွတ်ပြီးတော့လေညွတ်ရင်တိမ့်နေပါပြီရေနေလဲထိနေပါပြီတရားတန်လဲလဲကြားနေပါပြီဟုတ်လားမှန်ပါဗျာဒါပေမဲ့ဘာခိုင်းနေမြင့်နေခိုင်းနေအေးဘောသူတို့ကအမြင့်ခိုင်းလို့မလဲမတော့ကိုယ့်ရေကလည်းပြန်ကြအောင်မယ်တရားဝဲသိမ့်အောင်မယ်သူရေတိုးလို့ရှိရင်သစ်ပင်နဲ့လာထိတယ်ရေကြရင်မထီတော့ဘူးအဲ့ဒါဥပုံနဲ့တခါရေတက်တာတွေကဥပုံနဲ့တရားလာလာခေါ်တာမလုပ်တာလေရေတက်တာရေတက်တော့ဘုရားပါများလာမလားအတင်းအာရမဟောဟဲပြောဟဲခဏ၃ဘွဲ
တရားအသေးကြီးပဲ၃ဘွားခေါ်ရတာခေါ်ရတဲ့လူကမသက်သာဘူးချိတ်အသေးတယ်ကြီးအသေးတယ်ကားပေါ်စာအုပ်တွေတင်သွားတာအမလီရမလားတို့အတင်းတိုက်တာရေကကြီးပြီးတော့လေမင်းသူတို့တိုက်တော့တယ်မင်းတရားနာတဲ့အချိန်တော့သေးချနားလေးတွေစွန့်ရင်ပြီးတော့အယွက်ကလေးတွေနဲ့ရင်နဲ့ပါလို့တိုက်ပြီးတော့အမလီအယွက်ကလေးတွေကစီးလာတယ်ဂိုင်းပါလားမပါဘူးဂိုင်းလေးတွေကစီးလာတယ်အပင်ပါလားမပါဘူးအမြစ်ပါဖြစ်နေလို့ကဲဒီလူတွေ follow ရပါအောင်မလားသတ္တုံးဘုရားသတ္တုံးဘုရားပြရမယ်တော့နော်ကြီးညိုစင်ကကောင်းလိုက်တာဦးစင်းတို့ကိုကြီးညိုဖို့မဟုတ်ဘူးအထာကရဆရာကြီးကိုကြီးညိုဖို့တရားရှင်ကိုယ်တော်မြတ်ကြီးကိုကြီးညိုဖို့ကြီးစန်းခရီးစီတွင်းကြသူတို့တွေအကြောင်းပြောထားလိုက်တာတန်တာပပိစီတံဘိက္ခုတရံတရားနဲ့သာသနာ့ဘုံရောက်လာတဲ့ယဟန်တော်ဒီကိုမဟောခင်အဲ့ဒီအတွင်းမှာတရံတရားအားနဲ့ပြီးတော့သာသနာ့ဘုံမရောက်သေးတဲ့ပုဂ္ဂိုလ်တွေကိုအထံကရံဆရာကြီးကဥပမာပေးပြီးတော့ပြောနေပါသည်ကိုကိုကိုပြန်ကြည့်လိုက်စမ်းမှခြုံပုတ်အဖြစ်မခံနဲ့ကိုကိုကိုပြန်ကြည့်လိုက်စမ်းမှတောထဲကတစ်ပင်ကြီးအဖြစ်မခံနဲ့ကိုကိုကိုပြန်ကြည့်လိုက်စမ်းမှမြေကမ်းကတစ်ပင်တော့ဟုတ်တယ်ကုန်းဘက်ကိုတိတ်မရင်နဲ့ဟုတ်လားပြောင်းပြန်ရေးစရာမလိုပါဘူးခလဲတဲ့တဲ့ကနေနည်းနည်းလေးလောက်သာရေးပဲရင်လိုက်စမ်းမှလင်းရင်အဲ့ဒီဘက်လင်းမှာပေါ့ဟုတ်လားကိုယ်ကိုကိုပြန်ကြည့်လိုက်စမ်းမှမြစ်ဖက်ကိုရိမ့်ပြီးဥပုံနေတိုင်းတရားနာတဲ့အိတ်ခဏနေတိုင်းတရားနာတယ်ဆိုပြီးတော့ဟုတ်လားပြီးမထင်နဲ့အမြစ်ကဟုတ်ပါတယ်ဟုတ်လားအဲ့တော့ပဲထားဦးမှန်းနဲ့တူပါလေဟုတ်လားနောက်နေ့ကျမှအပင်လိုက်ကြီးမြစ်ထဲမှာလုပ်ပြလိုက်တော့ချပြလိုက်ကြတယ်တော်တော်တန်ဝေကရစီအကောင်းပါလေသန္တနာနဲ့နီးစပ်ပြီးတော့တရားနာတယ်ဆိုတာဒီကုန်းပေါ်မှာပောက်တဲ့အပင်မဲရှိသေးတယ်ရေနဲ့ထိနေပြီမဲလို့ဒီတစ်ပင်ကြီးမလဲသေးပါဘူးဟုတ်လားတကယ်တမ်းကျတော့သန္တနာဘောင်မှာရောက်နေတဲ့သံဃာတော်အရှင်မြတ်တွေတတ္တပပစီတံတွေဝတ်နေတဲ့ယဟန်တော်အရှင်မြတ်တွေထင်းလုံးဖြစ်နေပြီနော်တစ်ပင်ကထင်းလုံးဖြစ်ဖို့ဆိုတာတော့မလွယ်ဘူးဒါကြောင့်မို့ကိုရင်လေးတွေကိုထက်မသားဘူးလားသာပါပါခင်ဗျာဦးစင်းတွေကိုထက်မသားဘူးလားသာပါပါခင်ဗျာဘုန်းကြီးတွေဆရာတော်တန်ခါတော်တွေကိုထက်မသားဘူးလားသာပါပါခင်ဗျာသူတို့ကထင်းတုံးတွေကိုကချောဖို့တာလုပ်လိုက်ပါသူဒါကြောင့်မို့မိမိတို့တွေတရားဘယ်ကစအားထုတ်ရမလဲဆိုရင်ကိုစိတ်ကလေးတရားဘယ်ညွတ်မှတရားဘယ်ရင်းမှတရားဘယ်တိမ့်မှမတရားဘယ်ညွတ်ရင်းတိမ့်ရင်အကုသိုလ်တွေကြီးဖြစ်နေနေနေတဲ့လောကီကိစ္စတွေမှာကုသိုလ်ရတာတော်တော်ရှားပါလေမှန်ပါပါခင်ဗျာဟုတ်လားအနာကိုညွတ်ရရိမ့်ပြီးတော့တိမ့်နေပါလေတဲ့ညွတ်ရရိမ့်ပြီးတိမ့်နေပြီဆိုတာကိုယ်စိတ်ကလေးကိုကိုကြည့်ကိုညွတ်တဲ့စီကိုပဲရိမ့်နေအဲ့ဒီရိမ့်တဲ့ဘက်ကိုပဲမှဖြစ်တဲ့တိမ့်နေတယ်ကိုယ်စိတ်ကကောင်းတာညွတ်ကောင်းတာရိမ့်လို့ရှိရင်ကောင်းတာတွေပဲလုံမိတယ်ကောင်းတာတွေပဲပြောမိတယ်ကောင်းတာတွေပဲစိတ်ကူးမိပါလေတဲ့မကောင်းတာကိုတော့မညွတ်ပါနဲ့ညွတ်ရင်ရိမ့်မှပဲရိမ့်ရင်လည်းမကောင်းတာတွေကိုလုံမိပြောမိစိတ်ကူးမိနေပါလေတဲ့ကနေ့တရားအားထုတ်ဖို့အခြေခံကကိုယ်စိတ်ကိုဘယ်ဘက်ပဲရင်ရမှာတရားဘုရားစိတ်ကလေးညွတ်လိုက်ရပါလေညွတ်ရရင်၍တိမ့်တော့သည်တဲ့ကောင်းရတိမ့်တရားဘက်တိမ့်ရင်နိဗ္ဗာန်မရောက်ဘူးလားရောက်လားရောက်ပါတယ်အဲ့ဒါကိုပုံပေါ်တန်တန်မတွေ့နဲ့တရားအထုတ်တာအဲ့ဒီကစပါဟုတ်ကလားလောကီကိစ္စမလုံးနဲ့တော့မပြောပါဘူးမိမိတို့ကလောကီဌာနလူလောကမှာနေရတော့ကုန်းပေါ်မှာတစ်ပင်ပေါက်ပြီးမဲ့ဘယ်ဘက်တော့ရင်ပြရမှာလဲရေဘက်တော့နေနေရိမ့်ပြီးလောကီမှာနေရပြီမဲ့လို့ဓမ္မမှာတော့ရိမ့်ပြီပါတဲ့ဒီတရားနာပရိသတ်အပေါင်းသူတော်ကောင်းတို့သည်လောကီမှာနေပြီမဲ့ဓမ္မဘက်ကိုရိမ့်နေသူတော်ကောင်းနေရဲ့လို့နှလုံးသွင်းပြီးတော့ဒီတရားကိုဟောပြီးခဲ့ပါတဲ့ဒီတုတ်တန်ကြီးကိုလည်းနောက်ဥပုံနေတိုင်းဆက်ခါဟောပြီးပါပါတဲ့ခဏိတိတဲ့အတိလောက်သာကျင့်သွားရင်စိတ်ကလေးသာနိဗ္ဗာန်ဘက်ကိုညွတ်ရိမ့်တင်းရင်စိတ်ကလေးသာတရားဘက်ကိုညှို့ရင်တိမ့်ရင်ဓမ္မသဘာဝအရာနိဗ္ဗာန်ကိုရောက်နိုင်ပါလေအလုံးသောတရားနာပရိသတ်အပေါင်းသူတော်ကောင်းတို့သည်ကိုယ်စိတ်ကလေးကိုကောင်းရာဟုတ်ရာမှန်ရာကိုညှို့ရင်ပြီးတော့တိမ့်နိုင်သဖြင့်ကုသိုလ်ကောင်းမှုတွေပြုနိုင်ပြောနိုင်ကြံနိုင်သဖြင့်ကောင်းလို့ချမ်းသာတဲ့လူတိုင်းတန်ဆန္ဒရှိသူရရှိပြီးနိဗ္ဗာန်ကိုရောက်နိုင်ရောက်နိုင်မျက်မှောက်ပြုနိုင်ကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း